ဒီနေ့မှာဘာအကြောင်းကိုကျွန်မနင်းငယ်ပြောပြခြင်းလဲဆိုအခုဒီတပတ်အတွင်းမှာကျွန်မအထဲမှာအယံကိုเนาะ passionate ဖြစ်နေတဲ့เนาะအကြောင်းကိုကျွန်မပြောပြခြင်းလဲ hallelujah amen အဲ့ဒီရာကပါလဲဆိုရင် power ဖြစ်တယ် hallelujah hallelujah amen ဘယ်ရလို့ပြမင်းမှာ power ရှိဖို့လိုတယ် hallelujah amen ဒီနေ့ကျွန်မတို့ယုံကြည်သူတွေဖျားသားသမီးအသက်တာထဲမှာဘာလိုလဲဆို power လိုအပ်တာဖြစ်တယ် Hallelujah, Amen. ဒီနေ့ကျမတို့အရောက်ချင်းစီတိုင်းမှာဒီနေ့မတူညီတဲ့ပါဝါတွေရှိတယ်။ဒီနေ့ဖျားတဲ့ကျမတို့ပေးထားတဲ့ပါဝါတွေကိုကျမတို့ရဲ့နေပယ်မှာအကောင်းဆုံးသုံးချဖို့လိုတယ်။ဟာလေလုယာ, Amen. ဒီနေ့ကျမတို့အရောက်ချင်းစီတိုင်းကပါဝါကိုကိုယ့်ရဲ့ပါဝါကိုကိုယ်သိရမယ်။ဟာလေလုယာ။ပါဝါဆိုတာဘာလဲ။တချို့တွေမသိရလို့လည်းရှိတယ်။အရင်ကလည်းကျမပါဝါဆိုတာဘာလဲပေါ့နော်။ပါဝါလို့ပြောတဲ့ခါမှာကျမကဟိုးဇကာထဲမှာနော်တခါတည်းရောင်စုံပြီးတယ်လွတ်တယ်။နော်ပါဝါလို့ပဲထင်နေတာ။နော်ဒီနေ့ကျမပြောချင်တဲ့ပါဝါကအဲ့တပ်ပုံမြင့်မာတာဖြစ်တယ်။ ဟာလေလုယာ။အာမင်။ဒီနေ့တည့်ရတဲ့တတ်တဲ့မှာဒီပါဝါကိုသင်သိပြီဆိုရင်တည့်အရင်နဲ့မတူတော့ဘူး။ တဲ့တွေးခေါ်ပုံနဲ့မတူတော့တဲ့ဒိုင်မန်ရှင်နဲ့မတူတော့ဟာလေလုယာတဲ့မျက်နှာသားတွေမတူတော့အာမင်ဒီနေ့တဲ့လှုပ်ဆောင်ပုံနဲ့မတူတော့ဒီနေ့တဲ့အဲ့တလာထဲမှာပါဝါရပြီပြန်ရမယ်ဟာလေလုယာအာမင်ပြောချင်အောင်ငါဒီနေ့ပါဝါရရမယ်ဟာလေလုယာအာမင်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 ဟာလေလုယာအာမင် ကျွန်မအပြောပြပါစေနဲ့ပါဝါကဘလောက်ထိတောင်မှအရေးကြီးလဲကျွန်မတို့အတွက်ပါဝါရှိလာရင်ဒီနေ့သင်ဟာ power ဆိုတာ ဘာလဲဆိုတော့ power ဆိုတာ energy ဖြစ်တယ် hallelujah amen power ဆိုတာနောက်တစ်ခုဘာကိုပြောလဲပြောပြချင် power ဆိုတာသင်အတ္တထဲမှာမရှိသေးတဲ့အရာအလုံးကိုရှိအောင်လုပ်လို့ရတယ် hallelujah သင်ဘဝမှာသင်လိုချင်တဲ့အရာတွေအလုံးကို power ဖြစ်တယ်ရရှိနိုင်တယ် hallelujah ဒီနေ့သင်အတ္တထဲမှာသင်စိတ်ကူးအိမ်မက်စိတ်ကူးယဉ်ထားတဲ့အရာအလုံး power power ကရှိပြီဆိုအဲ့ဒီ power နဲ့ရယူလိုက်နေ Hallelujah, Amen. ဒါကြောင့်မို့ကျွန်မဒီမှာရှင်းညီကိုမှာတော့ဒီနေ့မှာကျွန်မတို့လိုချင်တဲ့အရာတွေပိုင်ဆိုင်ရဖို့ရှိဖို့ရန်အတွက်ပါဝါကိုကျွန်မတို့တည်ဖို့လိုအပ်တယ်။ ဟုတ်လားတင်ဘဝမှာမမြင်သေးတဲ့အရာတွေရှိရနော်ဟုတ်လားတင်ဘဝမှာမမြင်သေးတဲ့အရာတွေရှိတယ်အဲ့ဒါအားလုံးကိုမြင်ရတဲ့အရာဖြစ်ပိုင်ဆိုင်ရရှိဖို့နဲ့တင်ပါဝါလိုတယ်ဟာလေလုယာအာမင်အာမင်အာမင်ကျွန်မပုံလေးတစ်ပုံကိုပြချင်တယ်ဒီနေ့ဒီအကြောင်းလေးကိုကျွန်မပြောပြသွားချင်တယ်အဲပုံလေးတစ်ပုံပုတ်ပြနော်ကျွန်မပို့ထားတဲ့ပုံโอเคနည်းနည်းလေးကြီးပေးလို့ရလားโอเคဟုတ်ပြီရပြီတွေ့
ရဲ့တကူလေရဲ့အားဖြစ်တယ်ကြည်ဒီပုံလေးမှာပံငါလေးတွေတွေ့တယ်နော်အဲ့ဒီပံငါတွေကဘာလဲဆိုရင် तू ကမမြင်ရတဲ့နေပယ်ကနေလေတွေလာတဲ့ဟာကို तू ကဘာဖြစ်လဲဆိုရင်ခက်ပြီးမှနော်ပြောမယ်ကျွန်တော်တို့သိရမလားလေကိုအဲ့လိုခက်ခက်ယူပြီးမှဘာလုပ်လဲဆိုရင် listen မျိုးကိုထုတ်ပေးတာဒီကနေ့ကျမဘာကိုပြော power လဲအဲ့လိုပဲဒီပုံဒီလိုပဲခဏထိုးထားပြရနော်ဒီပုံကဆိုလိုတဲ့အရာအများကြီးရှိတယ်မမြင်ရတဲ့နေပယ်တွေအားလုံးဟာမြင်ရတဲ့နေရာမှာ object အရာဝတ္ထုဖြစ်လာအောင်ဖန်တီးနိုင်တယ်ဒါကို power လို့ခေါ်တယ် hallelujah amen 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 လက်ခုပ်ကြည်ကြည်တီးပါ amen ဒီနေ့ဒီအရာကိုတင့်ကိုဒီနေ့ကျမရစေချင်တာ hallelujah hallelujah မိတ်ဆွေကြည့်ဒီပုံမှာကြည့်လိုက်လေကိုကျမတို့မြင်ရလားမမြင်ရဘူးဒါမဲ့သူ့မှာအင်အားမရှိနေဘူးလားသူ့မှာ power မရှိဘူးလားဒါပေမဲ့မြင်တဲ့သူကပဲအဲ့ဒီ power ရသွားတာနော်နံပါတ်1မမြင်ရတာပါရှိဆိုဖျားဖျားအောင်မြင်ရလားမမြင်အောင်နော်ဒါပေမဲ့မရှိနေဘူးလား you know right god is here ရှိလားရှိတယ်တင်မသိဘူးလားသိတယ်ဟုတ်တယ်နော်နောက်တစ်ခုမမြင်ရတဲ့အရာကပါလေဆိုရင်ကောင်းကင်တမန်လေးလည်းမမြင်ရအောင်ဟုတ်တယ်နော်မြင်ရလားဒါပေမဲ့မရှိနေဘူးလားကောင်းကင်တမန်လေးရှိနေတယ်နောက်တစ်ခုမမြင်ရတာပါရှိသေးဆိုစာတန်ဒီခန်းထဲမှာလည်းရှိနေတယ်တချို့အိမ်ငယ်အောင်လုပ်မယ်တချို့စိတ်တခြားနေရာရောက်အောင်လုပ်မယ်တချို့အိမ်သားသွားချင်းတလုံးလုံးဟိုတယောက်နဲ့ဖုန်းခေါ်ချင်းတလုံးလုံးအာမရှိနေဘူးလားရှိနေတယ်ကျွန်တော်သိတယ်နော်စာတန်လည်းရှိနေတယ်ဆိုတာသိရမလား
ကောင်းကင်တော်မှာစာရန်ကတွာလာနေနိုင်တာဒီနေရာမှာလည်းတွာလာနိုင်တယ်တင်မအိမ်ငိုက်ဖို့တင်ငိုက်မအိမ်ငိုက်ဖို့လို့စာရန်ကတင်ကိုအိမ်ငိုက်လာအိမ်ငိုက်လိုက်ဆိုတွာပြီတင်ဒီနေ့ subject ရလိုက်တယ်မဟုတ်တော့ဟုတ်လားအဲ့ဒါကျွန်တော်ဘာကိုပြပြချင်းလဲဒီနေ့ကဖျားလည်းတင်မမြင်ရဘူးနော်ကျွန်တော်ကောင်းကင်တမန်လည်းမမြင်ရအောင်စာရန်လည်းတင်မမြင်ရအောင် power ကိုလည်းတင်မမြင်ရဘူးဟုတ်လားတပိမဲ့လေလေကျွန်တော်အားပေးပြစေမမြင်ရတဲ့နေပေကနေမြင်ရအောင်လုပ်ဖို့ကတော့အဲ့ဒီ power ကိုအသုံးချဖို့လိုတယ် hallelujah မမြင်ရတဲ့ဖျားတခင်ကမြင်ရတဲ့ object အရာဝတ္ထုဖြစ်လာအောင်ဖန်တီးတယ်ဖျားကလေကောင်းကင်ရဲ့မြေကြီးကိုမဖန်ဆင်းခင်မှာ तू ဟာနံဝိညာဉ်ဖျားဖြစ်တယ်မမြင်ရအောင်တော့ဒါမဲ့သူ့ပါးစပ်ကနေပြောတယ်ကောင်းကင်ဖြစ်စေမြေကြီးဖြစ်စေကောင်းဖြစ်စေငါတည်းဖြစ်စေအကောင်လုံးကဖြစ်စေဖြစ်စေဆိုပြီး तू ပြောထုတ်လိုက်တဲ့ခါမှာအရာအားလုံးက object အရာဝတ္ထုဖြစ်လာတယ်။ဒါကြောင့်ဒီမှာရှင်ညကိုမောင်မအားပဲမမြင်ရတဲ့နယ်ပယ်မှာအများကြီးရှိတယ်။ဒီမှာပိုင်ဆိုင်ရတဲ့အရာအများကြီးရှိသေးတယ်။အဲ့ဒီအရာကိုပိုင်ဆိုင်ရဖို့အတွက်ယနေ့တဲ့တရာဒီမှာတဲ့ရဲ့ energy တဲ့ရဲ့ power ကိုသင် release လုပ်ရမယ်။တဲ့ရဲ့ power ကိုသင်ရယူဖို့လိုအပ်တယ်။Hallelujah, Hallelujah, Amen, Amen, Amen. That's how Chima preaching it. You need Chima to aku Chima win kane le yari go. Buri pati be mo win kane. Chima to kaka win kane. Tashin kam ya pare. Some time people ma Chima mita supo ma. Taka sit down ma pare poy de shi dia. Siama ta be te chino pio ne abe pi ko pi la ma ti bao. Chima preaching it. Mami yare ne pe ma de ha. De yom chi chine win kane ya ka de power go tong ne da pi de. Hallelujah. Amen. You need my mia bu. Dame shila poin a teye bazaha. Power shida. Hallelujah. Amen. Tazamo, you should know your power. Teye power go tin tiba. Teye power tiamo. A don't puba. Hallelujah. Hallelujah. Amen. You need canaro atima piadrobe. Wing power lobe. Mamia yabu. Labina shiro shima piani lalo la memati. Dabi me. You need Eddie. Ya head bongs hang up a pillar. So. လေလာတဲ့အရာကိုသူကမြင်တဲ့ခပ်ပါများခပ်ပါများတဲ့ခါမှာလက်စစ်ဖြစ်လာတယ်။အဲ့ဒီလက်စစ်ကအခုကျမတို့တုံးပြူနေတဲ့မီးဖြစ်နေတယ်။ကြည်အဲ့တော့ကျမဒီမှာရှင်းညကိုမအားပေးချင်ကျမတို့ဘဝမှာကျမတို့မတုံးရတဲ့ power တွေအများကြီးရှိသေးတယ်။ hallelujah amen ။ဒီနေ့ကျမတို့တတတာအထက်မှာကျမတို့မတုံးပြူရတဲ့ power တွေအများကြီးကျန်နေတယ်။မမြင်ရတဲ့နယ်ပယ်မှာကျမတို့ကအရင်ဆုံးမြင်ဖို့လိုအပ်တယ်။အဲ့ဒါမှသာလေမြင်ရတဲ့အရာမှာပိုင်ဆိုင်ရရှိမှာဖြစ်တယ်။Hallelujah, Hallelujah, Amen. ဒါကြောင့်မိတ်ဆွေကျမပြောပြစေတင့်မှာ power ရှိတယ်. Hallelujah, Amen. ပြောကြည့်အောင်ငါမှာ power ရှိတယ်. Hallelujah, Amen. ယနေ့မိတ်ဆွေ power ကမရှိသေးတဲ့အရာတွေကျမတို့ဘဝမှာရှိလာဖို့ရင်အတွက်အကောင်းဆုံးအရာဖြစ်တယ်. ဒီနေ့ကျမပြောပြစေဖခင်တခင်က powerful ဖြစ်တဲ့ဖခင်တခင်ဖြစ်တယ်. Hallelujah, Amen. ဒီနေ့မှာကျမအချက်နှစ်ချက်ကိုအသေးစိတ်ပြောပြသွားမယ်. အရင်ဆုံးကဖခင်ရဲ့ power အကြောင်းကိုကျမပြောပြမယ်.နောက်တစ်ခုလည်းပါလို့ကျမတို့တရားထင်မှာ power ကိုဘလို့ရယူနိုင်မလဲဆိုတာကိုကျမပြောသွားချင်တာဖြစ်တယ်။ hallelujah amen ။ကဲကျမ်းစာမှာကျမတို့အထူးကကြည့်ရအောင်။ဒီနေ့တော့ကျမ်းစာနည်းနည်းဖတ်မယ် hallelujah amen ။ယနေ့နာဟုံကျမ်းစာကိုကြည့်ရအောင်။နာဟုံအနာဂတိကျမ်းကိုကျမတို့ကြည့်ရအောင်။အငယ်နာဟုံအခန်းကြီး1အငယ်3 hallelujah shakarabase တွေ့ပြီလားတွေ့ပြီဆိုကျွန်တော်တို့ကဖတ်ရအောင်နောက်ခန်းကြီးတအငယ်၃မှာသာဝရဘုရားသည်စိတ်ရှည်တော်မူ၏တကိုးလည်းကြီးတော်မူ၏တို့ရာတွေအပြစ်တီရောသူတို့ကိုအပြစ်မှလွတ်တော်မူမူသာဝရဘုရားသည်လေပွေ၌၎င်းမိုးတက်မုန်တိုင်း၌၎င်းကြွားတော်မူ၍မိုးတိမ်တို့သည်ဆက်တော်အောင်၌မြေမုတ်ကဲ့သို့ဖြစ်ကြ၏โอเคရပြီဖြစ်တယ်ဒီမှာပါရေးထားလို့ဆိုရင်သာဝရဘုရားသည်စိတ်ရှည်တော်မူ၏โอเคOkay, ara ara sin bi. Duriya che ko juma pyo chin. De go le ji daw mu yi de. Chan sa the ma de go le ji daw mu. Pyo ma so power. English sa ma so by is a great in power. Your power ba mo tu a myin song a ji song power shi de tu phit de. Hallelujah. Lokai ma na so re ble power shi de no.ဟုတ်လားဘေးတင်လောက်တဲ့သူတွေနော်ဟိုတည့်မလားအောက်လားထက်လားမပါဝါမရှိလားသူတို့မရှိတယ်လူတိုင်းတော့ဒီလောကမှာရှိတဲ့လူတွေတောင်မှပါဝါကိုသဘောပေါက်တယ်အသုံးပြုတတ်ပြီးမှယုံကြည်သူတွေတင့်ပါဝါတင်မသိတော်တော်ရှုံးနေပြီ hallelujah ဒါကြောင့်ကျွန်မအားပေးချင်တယ်တင့်ပါဝါဟာယနေ့အမြင့်မားဆုံးပါဝါဖြစ်တယ်အကြီးမားဆုံးပါဝါဖြစ်တယ်
Hallelujah. Amen. ဒီနေရာမှာကျမ်းစာမှာရေးထားတယ်ဘုရားသခင်ကားတယ်ဗျာတကိုးလည်းကြီးတော်မူ၏တဲ့ပြောမယ်ဆို power အမြင့်ဆုံးဖြစ်တယ်ဘုရားသခင်နဲ့မြင့်တဲ့လူဘူးမှမရှိတော့ဘုရားသခင်နဲ့ကြီးပြီး power ရှိတဲ့လူတယောက်မှမရှိတော့ဒါကြောင့်ဒီနေ့သင်နဲ့ကျမတို့လည်းကျမတို့ရဲ့ power ကိုသဘောပေါက်ဖို့လိုအပ်တယ်ကျမတို့ကတော့ပြောတယ်ဘုရားနဲ့တူတယ်လို့ပြောပြီးကျမတို့တစ်ခါမှ power မတုံး powerless တွေမလုပ်ပါနဲ့အာမင်ဒီနေ့ကျမတို့ powerful ဖြစ်တဲ့ Christian တွေဖြစ်ဖို့လိုအပ်တယ် hallelujah hallelujah amenအာမင်။ Okay. နောက်တစ် PRD ကျမ်းစာကိုကျွန်မဖတ်စီခြင်းနဲ့ယေရမိအခန်းကြီး9အငယ်15နဲ့16ကိုကျွန်မတို့ကြည့်အောင်။ဒီမှာဖန်ဆင်းခြင်းတကိုးကိုကျွန်မအသေးစိတ်တိတ်ချတိစေခြင်းနဲ့ကျွန်မတို့ဖျားတကယ်ဘလောက်တတ်နိုင်လဲဆိုတာတင်တိမတဲ့ရဲ့တထအချင်းမှလည်းအဲ့လိုလှုပ်ဖို့ဆန္ဒရှိလာမှာဖြစ်တယ်။ Hallelujah. အာမင်။ယေရမိအခန်းကြီး57အငယ် sorry ယေရမိအခန်းကြီး10အငယ်နော်ကျမဒီဟာနေဖတ်စီခြင်းနဲ့12နဲ့13ရမလား Okay တွေ့ပြီဆိုကျမတို့သူကဖတ်ကြည့်အောင်ထာဝရဘုရားဒီတကိုးတော်အားဖြင့်မြေကြီးကိုဖန်ဆင်းတော်မူပြီးပညာတော်အားဖြင့်လောကတက်ကိုတည်စေတော်မူပြီးဉာဏ်တော်အားဖြင့်မိုးကောင်းကင်ကိုချက်စားတော်မူပြီးအတန်တော်ကိုလွတ်တော်မူသောအခါမိုးရဲ့အတန်ပလန်ဖြစ်တတ်၏မြေကြီးဆုံးမမိုးတိမ်ကိုတက်စေတော်မူ၏မိုးရွာဒီနှင့်လက်စစ်ပြတ်တော်မူ၏လေကိုလည်းဘန္နာတော်တိုက်ထက်ကထုတ်တော်မူ၏တဲ့ Okay ရပြီဒီမှာအရင်ရှင်းတယ်နော်ထာဝရဘုရားဒီတကိုးတော်အဖြစ်ဘာအဖြစ်လဲဘုရားလည်းဒီလိုပဲနေနေဘာမှဖြစ်လာမှာမဟုတ်ဘူးဘုရားသူ့ရဲ့တကိုးကိုသူသုံးတာအာမင်ကျမတို့မှာလည်းပါဝါရှိတယ်ကျမတို့လည်းကိုယ်ပါဝါကိုသိဖို့လိုတယ်Hallelujah. ဖခင်ဘာမှမလုပ်ဘဲဒီလိုထိုင်နေစဘာမှဖြစ်လာမှာမဟုတ်ဖခင်လည်းဘာမှဖန်ဆင်းမှာမဟုတ်ဒါပေမဲ့ဖခင်ကတကိုးတော်အဖြစ်တယ်။ဘာလို့လဲ?မြေကြီးကိုဖန်ဆင်းတော်မူပြီတဲ့။ပညာတော်အဖြစ်လောကတက်ကိုတည်တော်မူပြီတဲ့။ဉာဏ်တော်အဖြစ်မိုးကောင်းကင်ကိုချက်စားတော်မူပြီတဲ့။ဒီမှာနောက်ချက်လာပြီနော်။နောက်တစ်ချက်ပါရေးထားလဲ။အတန်တော်ကိုလွတ်တော်မူတော့အခါမိုးရဲ့အတန်ပလန်ဖြစ်တတ်၏တဲ့။မြေကြီးဆုံးမမိုးတိမ်ကိုတက်စီတော်မူ၏မိုးရွာဒီနေ့လက်စစ်ပြတ်တော်မူ၏လေကိုလည်းဘန္တာတိုက်ထဲကထုတ်တော်မူ၏ဒီမှာအသံဆိုတာတွေ့ဦးနဲ့မိစေပါဝါကကျမတို့ရဲ့ဗဇက်မှာရှိတယ်ဟာလေလုယာအာမင်အာမင်ဒီနေ့သင်ရဲ့ဗဇက်ကိုသင်ကြွေးကြွေးကြော်တာဖြစ်ဖြစ်ဆူတောင်းတာပဲဖြစ်ဖြစ်ဒီနေ့ဘာလို့ရမလဲယုံကြည်ခြင်းနဲ့ဒီခဲလို့ရမယ်ပြောထုတ်ရမယ်Hallelujah. အရာကပါလေမမြင်ရတဲ့နေပယ်ကနေအရာတွေကိုမြင်ရတဲ့နေပယ်ကိုရွှေ့ပြောင်းလာဖို့တင်ဟပါဖြစ်လေအပြောင်းလဲကိုလုံနေတာဖြစ်တယ်ချိန်ညာနေတာဖြစ်တယ်အရာဝတ္ထုဖြစ်လာဖွယ်တဲ့တင်ဟပါဖြစ်လေဆွဲယူနေတာဖြစ်တယ် Hallelujah. Amen. ဒါကြောင့်ကျမတို့ကဒီလိုပဲနေနေတဲ့တင် power တင်မတုံးမှုဆိုရင်တော့တင်ဒီတိုင်းပဲဖြစ်နေလိမ့်မယ်တိုးပွားခြင်းနေရှိမှာမဟုတ် power ကိုသုံးရင်တိုးပွားလာလိမ့်မယ် power ကိုသုံးနေဆိုတက်တရာတိမှမြင်ရလိမ့်မယ်Hallelujah, Hallelujah, Amen. ဒါကြောင့်ဖျားတခင်ကိုယ်တိုင်ကလည်းဘာဖြစ်လဲ?မမြင်ရတဲ့နာဝိညာဉ်ဖျားဖြစ်နေပေမဲ့လည်းမြင်ရတဲ့အရာဖြစ်ပေါ်လာဖို့သူချိန်ညာပြီးပြောထုတ်လို့ရတာဖြစ်တယ်။ဒါကြောင့်တည်တရာတိမှာတင့်နာကပါဖြစ်ချင်တဲ့အရာတွေတင့်ချိန်ညာရမယ်။ပြောထုတ်ရမယ်။ကျမတို့အခုလောလောဆယ်ကျမတို့အသင်းတော်မှာလူသားမများဘူးနော်။အခုလောလောဆယ်ပေါ့ Sunday ဆိုရင်နည်းနည်းနည်းတယ်။နော်ဒါပေမဲ့လည်းကျမတို့ခဏဆယ်မမိုးပြောတော့ဘာအပတ်စဉ်900ရှိလာရမယ် Sunday ဆောက်ပဲ။တပါလေကျမတို့ချိန်ညာနေတာဖြစ်တယ်မမြင်ရတဲ့နေပင်မှာကျမတို့ကမြင်ထားပြီးတာဖြစ်တယ်အဲ့ဒီရောက်ကိုမြင်ရတဲ့နေပင်မှာဖြစ်လာဖွယ်တယ်ကျမတို့ declare လုပ်နေတာဖြစ်တယ်အဲ့ဒါမှကျမတို့ယုံကြည်ခြင်းနဲ့ပြောထုတ်ဖို့လိုအပ်တယ် hallelujah hallelujah amen ကျမအရင်စိတ်ဝင်စားတဲ့ဖခင်ကငါနံဝိညာဉ်ဖခင်ဖြစ်ပေမဲ့လေမြင်ရတဲ့အရာတွေအားလုံးကိုသူ့ရဲ့မမြင်ရတဲ့နေပင်ကနေဆေလွတ်နေတာ wow ကျမတို့ဒီရောဖျားတကယ်ကျောင်းဖွင့်ပြတဲ့အခါမှာကျမတဲ့မှာ wow I should create more ငါပို့ပြီးမှပြောရတော့မယ်ငါပို့ပြီးလုပ်ရမယ် hallelujah မမြင်ရတဲ့နေပေရာလို့မြင်ရတဲ့နေပေမှာဖြစ်လာဖွင့်ရအတွက် object အရာဝတ္ထုပိုင်ဆိုင်တဲ့အရာတွေမြင်တွေ့ရဖွင့်အတွက်များများချိန်ညာရမယ်ဝန်ခံရမယ်ပြောထုတ်ရမယ် hallelujah amen ဒါကပါလေယနေ့ power ဖြစ်တယ်ဒီနေ့မိတ်ဆွေတင့် power တင်မတုံးတက်ဘူးဆိုရင်တတော်လေးဆုံးနေပြီ။တုံးရမယ်။ hallelujah amen တင့် power တုံးပြပါ။ဖခင်တခင်တော်မှဒီလိုပဲနေနေတာမဟုတ်ဘူး။ तू ဖန်ဆင်းတာအတန်တော်အဖြစ်သူလုပ်တဲ့ຢာတွေအားလုံးကမြင်တွေ့ရတယ်။ဒီကေကျမတို့နေထိုင်ခွင့်ရရမဟုတ်လား။
ကျမတို့အသက်တာထဲမှာလေကျမတို့ release ရအောင်ကို power တွေ hallelujah amen ယေရမိအခန်းကြီး29ငယ်9ကိုလေကျမတို့တစ်ချက်ကြည့်အောင် shakaraba serede shandabara papa တွေ့ပြီလားတွေ့ကျမတို့ကဖတ်ကြည့်အောင်ယေရမိအခန်းကြီး29ငယ်9နာရီမဟာတကိုးတော်နဲ့လက်ယုံကိုဆန့်လျက်မြေကြီးကို၎င်းမြေကြီးပေါ်၌ရှိတော်လူနှင့်သရိတ်ဆန်ကို၎င်းဖန်ဆင်းတည်ဖြစ်၍ငါသည်ပေးလိုတော်သူအားပေးမည်ဒီမှာလည်းရေးထားတယ်ငါသည်မဟာတကိုးတော်နဲ့လက်ယုံကိုဆန့်လျက်မြေကြီးကို၎င်းမြေကြီးပေါ်မှာရှိတော်လူနှင့်သရိတ်ဆန်ကို၎င်းဖန်ဆင်းတည်ဖြစ်၍ငါဒီပေးလို့တော့သူကိုပေးမိတယ်ဝေါဟာလေလုယာအမင်းဒီနေရာမှာဖယားတခင်ကလေနဲ့ပဲလှုပ်လို့တော့မဟုတ်ဘူးသူ့ရဲ့လက်ကိုပါတုံးပြလာပြီပါဝါဆိုတဲ့လက်မှာရှိတယ်အကြမတ်တင်မချမ်းမာတဲ့သူလက်တင်ဆူတောင်းပေးတဲ့ခါမှာဘာဖြစ်လာလဲချမ်းမာလာတယ်ဟာလေလုယာတင်လက်တွေအတုံးပြနေလားတပြက်စီကင်မှုပဲမစင်စားနဲ့ဟာလေလုယာဟာလေလုယာအမင်းနော်တဲ့လက်တွေနော်လူတွေပေါ်မှာလက်တင်ဖို့ဖျားတကယ်လို့ရှိတယ်။ဟာလေလုယာအမေတဲ့လက်တွေမကြမ်းမနဲ့နေပယ်တွေမှာတဲ့လက်ကိုတင်မဆူတောင်းပေးလိုက်ပါကြမ်းမချင်းကိုဖြစ်လာမယ်။ဟာလေလုယာအမေတဲ့လက်ဟာကောင်းကြီးလက်ဖြစ်တယ်။ပကံစေးဖို့ပဲမစင်စားနဲ့ပတ်စံခိုင်ဖို့စင်စား။ဒေါ်လာတန်လေးခိုင်ဖို့စင်စား။ဟာလေလုယာဟာလေလုယာအန်အမေတဲ့လက်တွေ iPhone တွေခိုင်ဖို့စင်စား။ဟာလေလုယာအကောင်းဆုံးကားတွေစီယာကိုင်းနေကိုင်းစမ်းတာဟာလေလုယာအကောင်းဆုံးရွှေငွေရတနာတွေပိုင်ဆိုင်ဖို့တင်လက်ကိုဒီကလေးရှင်လောက်ဖို့လိုတယ်ဟာလေလုယာအမေကြီးညာပါမြင်ထားပါပြောထုတ်ဖို့လိုတယ်ဟာအခုတိတင်ပါဝါတင်မတိသေးတော့တော်တော်လေးကိုနောက်ချနေပြီအမေပြောကြအောင်ငါလက်မှာပါဝါရှိတယ်ဟာလေလုယာအမေမမြင်ရတဲ့နေပေမှာယနေ့ဖမ်းယူပါHallelujah, amen. Then let go of you, ba. Hallelujah, amen, amen. Payari kinga, di ma payan tu sa ne. Payari kinga, mamiyare payari kinga. Tu ye le ne re, mamiyare le ne. Tu pansin lai de ya ka three sa ne pila re. Lu pila re. Wow. Chomo lu ri ayan tago ji ye no. Hore ma la. Ain lu ru payari kinga tu le ne pansin. Mamiyare ne payane, mamiyare object pila on payari kinga pansin na.အလောက်တိဖျားကတဆွနဲ့ဖျားဖြစ်တယ်။အဲ့ဒါကိုကျမတို့လက်တွေနဲ့ကျမတို့ဘာတွေလုပ်နေလဲနေတိုင်းစဉ်းစားကြည့်ပကံစေးမယ်သမင်းစားမယ်ဟုတ်လား Facebook ကြည့်မယ် No တင်းရဲ့လက်မှာ power ရှိတယ် Hallelujah ဖန်တီးပါဖန်ဆင်းပါ Hallelujah မလောက်ကြည့်သေးတဲ့ຢာတွေကိုဆန်းလို့ပါ Hallelujah မယ်လက်ကိုပြောပါ Many come many come Hallelujah, Amen. Yau la lay me, Hallelujah, Amen. Mei sui, cuma apa biasa? Yini tiada lah tuat tim proud people lor eh. Tiada lah tuat tim balu yam le, go you bolor eh. Hallelujah, Amen. Yini cuma ruah payar kena, mami yare ne payar ne tu le ne pansina. Cuma ruah lumiu ta chore luri bolar eh, faham la? Payar lumiu minta to chore.ဖယားလူပဲမင်းကိုကြည့်ရတာဖယားလက်တော်ကိုမြင်တယ်ဟာလေလုယာအမေဖယားတကယ်လက်ကတင့်ကိုဖန်တီးတာဖန်ဆင်းတာတင့်ချောမောတဲ့သူဖြစ်တယ်တင့်လက်နဲ့လှုပ်တဲ့ຢာအလုံးနဲ့လာတဲ့ຢာတွေပေါ်ထွက်လာမယ်တင့်လက်နဲ့ဟမ်မိတ်တဲ့ຢာအလုံးက break through ဖြစ်လာလိမ့်မယ်ဟာလေလုယာအမေဒါကြောင့်မို့ကြည့်ကြည့်လိုက်တို့တချို့တွေတကယ် brand ဖြစ်တဲ့ပစ္စည်းတွေအလုံးကလက်နဲ့လှုပ်တဲ့ຢာတွေပဲတဲ့တုံးနေတဲ့ LV8 တွေအာတချို့တွေတုံးတဲ့လူတွေရှိမှမတုံးတဲ့လူတွေရှိသေးမှာပါလေနော်ဒါပဲကြိုကျညာထားတာဟုတ်လားချစ်ချစ်လိုက်စက်ရုံမှာသူတို့လုပ်တယ်ဆိုစက်တွေနဲ့ပဲလုပ်တာမဟုတ်နော် handmade လက်နဲ့လုပ်တာဒိစိတ် wow hallelujah ကျမကြားဘူးတဲ့ချင်းထဲသေးတဲ့အရင်စီးကြီးတယ်တဲ့ဘာကြောင့်လဲလက်နဲ့ရက်ရက်ရတာတဲ့စက်နဲ့ရက်တရားဈေးပေါ်တယ်လက်နဲ့ရက်တာပိုစီးကြီးတယ်တဲ့ဟုတ်လားချင်းလေကြည်ကြည်ဖျောက်ဟုတ်လားဟုတ်တယ်ဘာကြောင့်စီးကြည့်လဲသိလားတင်းရဲ့လက်နဲ့လုံးလို့ဝေါအဲ့တော့ကျမတို့လက်ကိုဆိုကျမတို့တတိမထောင်းတော့ it's okay ဖြစ်တယ်လို့ပဲမဟုတ်ဘူးတင်းလက်မှာ power ရှိတယ်ကျမကြားတယ်ချင်းဝတ်စုံတစ်ထည်ကိုဘယ်လောက်လဲဆိုရင်6တိန်းအမလေးမျက်စိတော့မဟမ်အဲ့ဒီ
ဝမ်းဆက်တော့6တန်းအမလဲနော်စာရာတို့ထက်တောင်ပိုစည်းကြီးနေဟုတ်လားဒါတောင်ချုပ်ခတ်မပေးရသေးဘူး Come on ဒီယူရမယ်ကြည်လက်နဲ့လှုပ်တဲ့အရာတခုအချိန်ဘလောက်ပေးရလဲတော့မတည်ဘူးတခါပြီးသွားတဲ့အခါမှာ6တန်းတန်တဲ့အရာဖြစ်လာတယ်ဝါးဒါကြောင့်မအားပေးချင်တယ်ဒီနေ့တင်းလက်မှာပါဝါရှိတယ်ဟာလေလုယာအာမင်ဒါကြောင့်တင်းလက်ကိုပြောပါငါလက်ကပါဝါဖူဖြစ်တဲ့လက်ဖြစ်တယ်ဟာလေလုယာအာမင်ဖယောင်းမေးပါကိုရောကျွန်တော်လက်ကိုဘယ်နေရာမှာတုံးရမလဲတချင်းရေးနေရာတုံးရမလားစောင်းရေးနေရာမှာတုံးရမလားခုတ်ခီလုံးတဲ့နေရာမှာတုံးရမလားဟာလေလုယာဘယ်နေရာမှာတော့ဖယောင်းကိုမေးပါတင်းလက်ဟာ break through ဖြစ်တယ်တင်းလက်ဟာပါဝါဖူဖြစ်တယ်The music dealer and the music that are counting the money. Wow, Kakon Lame. Angel, it's top you go, man. Pyotin, a saran, it's top you go, man. Hola, they're leha, you're powerful today. Hallelujah, amen. That's tomorrow, you're leko, tomorrow, I'll be in a council doma. The go sheet, tomorrow, laddie. Payarikin, or a mamiare, payarikin, people, male, miare, object, a yawu to pill out, do a lane pans in here. Wow, hallelujah, amen. That's how you must say when Zara Yabal. Mammy, I didn't name my body, Tashi. I'm Yashi, hallelujah, amen. You need tomorrow, my pantiari, you need machine, yari, I'm Yashi. Any a yari go, but do loyam, tomorrow loyam, I said. Hallelujah, amen. Timboa, my machine, yalo, my pie sign, daddy, I don't think no gun it, eh? Power, lupa, pure mesui, won't come up.ကျင်ညာပါပြီးတော့လက်နဲ့လက်တွဲလောက်ပါပြောချင်တဲ့ဘောကတင်လောက်တဲ့အလောက်မှာ energy တုံးပါတင်လောက်တဲ့လောက်မှာယနေ့တင်ဟာ break through တုံးပါကျမတို့ကိုလောက်တဲ့အလောက်ကိုကျမပေါပေါတန်တန်လောက်တယ်တကယ်တော့ကိုလောက်တဲ့အလောက်ကကို break through ဖြစ်မှာ hallelujah အမေညကျမပြောပဲချင်တယ်တင်ဘယ်နေပဲမှာတင်လောက်လောက်တယ်အဲ့ဒီနေပဲမှာတင် break through လောက်ပါ hallelujah အမေယနေ့မိတ်ဆွေတင်ဟာ professional ဖြစ်တယ်Hallelujah, Hallelujah, Shakarabase, Hallelujah, Amen. Now, today, tomorrow, just a part here. You may can't eat those and the second tomorrow. Oh, Shakariabase, see. Tomorrow, Twibila? Twibis, tomorrow, to go up at you. Then it though. Oh, Ashin Tarapia, Goro di Mahat Goron, Layono go sang, Kaukin em ye jugo pants in door movie, Goro Matana, I know a yard to Sound Kuma, Mashiba. Hallelujah. Payarking out, Goro Matana, I know a yard to Sound Kuma, Mashiba. Payam Matana, I know a yard to Kuma, Mashibu. May sweet, they are the Dartema let them a pin and a bam shoe. Pyotia, Napsilame, Gopia, Napsilame, Nalala, she had to get there.ကိုပြောစငါခက်ရှိပြေးဖြစ်တယ်ငါရှိကိုကြုံမြင်တဲ့သူဖြစ်တယ်ဟာလေလုယာအမေအမေအမေလက်ခုပ်တရအောင်တို့ဖရားဟာလေလုယာဟာလေလုယာအမေမိတ်ဆွေပါကြောက်လေယနေ့တင်ရဖရားသားသမီးဖြစ်နေလို့ဖြစ်တယ်ဟာလေလုယာတင်မတက်နိုင်ရတင်မလုံနိုင်ဘာမှမရှိဘူးတင်မလုံတေးလို့ဖြစ်တယ်တင်လုံမယ်ဆိုဘာမှမဆိုဖြစ်လာနိုင်တယ်Hallelujah, amen. That's how my mate said, Payabo must say Chaba. Payan can go like that. Mamiare Payabide, Mamiare Nepene, Miare object pillarity. You need to have low sound up here. Did it tomorrow that I tell my lechon of a pine sign at it, Yalo, pine sign la poe, and tomorrow that I tell my genia yame. Let to a low sound yame. Hallelujah, amen. Palmasu pillan in up here. Hallelujah, hallelujah, amen. Taka Payaya pension to water by one repeater. Did it tomorrow?နောက်တစ်ပြောပြချင်တယ်ဖန်ဆင်းထားတဲ့အရာတွေအားလုံးဖျားရခဲ့တကူတော့အကြောင်းဖြစ်တယ်အဲ့လိုပဲကျမတို့ကလည်းအခုခေတ်ကာလမှာကျမတို့ကပြန်ဖန်ဆင်းရမယ်ကျမတို့ရဲ့ကာလရောက်ပြီဖြစ်တယ်ဖျားလေဘယ်လိုလူတွေကိုစောင့်နေလဲသိလားဘယ်လိုလူတွေကအသက်ဆန်းနေလုံးမလဲဟာလေလုယာဘယ်လိုလူတွေအတွက်ဖျားရခဲ့ကမတက်ရမယ်ဆိုဖျားရခဲ့သူနဲ့ပေါင်းပြီးအချစ်ချမလုံးပဲသူစောင့်နေတာဖြစ်တယ်Hallelujah, Amen. ဖယားတကကောင်းကင်မှာဘာလုပ်လဲဆိုရင် तू ကတော့ပြောမယ်ဆိုယောဘနဲ့ပတ်သက်ပြီး तू တအား proud ဖြစ်တယ်။အာယောဘကိုကြည့်လိုက်အယံဖြောင်းမဲ့တူဖြစ်တယ်။အမျိုးထဲမှာစုံလင်တဲ့သူဖြစ်တယ်။အယံကိုဖယားကိုကြောက်ရွံ့တဲ့သူဖြစ်ဆိုဖယား proud ဖြစ်တာ။တင်းနဲ့ကျမတို့တတတာအဲမှလည်းဖယား proud ဖြစ်တယ်လို့ဖြစ်ဖို့လိုတယ်။ဒါကြောင့်ကျမတို့တတတာအဲမှဘာလုပ်ရမလဲ။ဒီနေ့ဖယားကဲ့တို့ပဲကျမတို့လောကမှာတက်ရှင်ကဖန်ဆင်းဖို့လိုအပ်တယ်။ဖန်တီးဖို့လိုအပ်တယ်။Hallelujah, Amen. ဒီနေ့ကျမခဏတော့ပုံလေးလိုပဲမမြင်ရတဲ့
လေအားဖြင့်လက်စစ်ကိုမြင်ရတဲ့အရာကိုဖြစ်ပေါ်လာစေပဲကျွန်တော်တက်တာထဲမှာမမြင်ရတဲ့နေပယ်ကနေဖခင်ကနေစီယူလာပြီးမှမြင်ရတဲ့နေပယ်မှာကျွန်တော်တို့အကောင့်ထဲပေါ်ရမယ်ဟာလေလုယာဟာလေလုယာအာမင်ယနေ့အဲ့ဒီတကိုးကိုရနိုင်တဲ့နီလန်း၃ခုရှိတယ်ဘယ်ရောက်လို့ချင်းလဲဟာလေလုယာဟာလေလုယာအာမင်ပထမဦးဆုံးတစ်ချက်ကတော့တင်ဟာဖခင်သားဖြစ်ဖို့လိုအပ်တယ်ဒီချက်ကိုကျမကြည်ကြဝင်းဝင်းကျမမပြောတော့ဒီနေ့ကျမကြည့်ရလူတွေအားလုံးကခရစ်တော်ကိုသိရလူတွေပဲဖြစ်တယ်ဟုတ်တယ်နော်အဲ့ဒါဆိုကျမအဲ့ချက်ကိုတော့ကျမမပြောတော့ဘူးဒုတိယချက်ကိုပြောချင်တယ်အဲ့ဒီကဘာလဲဆိုရင်ကျမတို့တရမှာဖန်ဆင်းထားတဲ့ဖခင်ခင်ကိုကျမတို့ဒီ power ကိုကျမတို့လိုချင်တယ်ဆိုရင်ကျမတို့ဘာလို့ရမလဲကျမတို့စံရမယ်ဘယ်ရလို့ပဲမင်းစံရဖို့လိုတယ်Hallelujah, Amen. ယနေ့လူကတွေစာတဲ့အရာနောက်ကိုလူကလိုက်တာဟုတ်လားတင် KFC စာချင်ပြီဆိုတင်ပေးရောက်သွားလဲ KFC စံရောက်သွားတာဟုတ်လားဟုတ်တယ်တင်ချင်းဟင်းစာချင်နေဆိုဘုကိပင်တန်းကချင်းဟင်းစံရောက်သွားမှာဟုတ်တယ်မလားနော်ဟုတ်တယ်နော်အာတင်ဘာစာချင်လဲတချို့ပိုက်စံနေလားတင်စားတဲ့နောက်ကိုတင်မရဘူးလားရောက်တယ်ဒါကျမအားပေးချင်တယ်ယနေ့စားတဲ့နောက်ကိုတင်လိုက်တယ်လို့ပဲမိတ်ဆွေဒီကလာမှာတင်ဘာစားနေလဲတင်စားတဲ့နောက်ကိုတင်လိုက်မှာဖြစ်တယ်ဟာလေလုယာမေတင်ဖျားကိုဆံရတဲ့ဆိုတင်ဖျားကြောက်လာမှာဖြစ်တယ်တင်ဖျားကိုဆံရဆိုတင်ချားစာဖတ်မှာဖြစ်တယ်တင်ဖျားကိုဆံရတဲ့ဆိုတင်ဖျားအတွက်ဖိုးကပေးမှာဖြစ်တယ်ဖျားကိုရှာမှာဖြစ်တယ်ကျမအားပေးပြစေတင်ဘာစားနေလဲကိုပြန်စင်စစ်ကြည့်တင်စာရဲနောက်ကိုတင်မြင်နေလိုက်တာဖြစ်တယ်လူကအာမင်ဒါကြောင့်ကျမဒီနေ့မှာစာရဲရာကဖျားဖြစ်ပါစေဖျားခဲ့တကောတော့ကိုလိုချင်တတ်မဲ့စိတ်ရှိဖို့ဘုရားလိုရှိတယ်ဟာလေလုယာအာမင်ဖျားကောင်းချီကိုမျောလင့်ရမယ်ဆရာမစာရာအမြဲတမ်းပြောတယ်ဒီနေ့ကျမတို့မျောလင့်တဲ့အတိုင်းပဲကျမတို့ကရမှာဖြစ်တယ်ဟုတ်လားဟုတ်တယ်နော်တင်မမျောလင့်တဲ့ရာတင်ဘဝမှာပိုင်ဆိုင်ရမယ်ထင်လားအခုတင်အခုရောက်နေတဲ့တင်းစတိတ်တက်ကိုကြည့်ရင်တင်းဘဲဘာရောက်စားခဲ့လဲဘဲရောက်ကိုယူတော့ခဲ့လဲဆိုတော့ပေါ်တာဖြစ်တယ်ဟုတ်လားဟုတ်တယ်အဲ့ကျမအားပေးပြစီဒီကနေ့တဲ့အထက်မှာစာငတ်ချင်းနောက်တစ်ဆင့်တွားဖို့လိုပြီဟာလေလုယာဟာလေလုယာတင်းမစာငတ်တည်းဘူးဆိုတင်းမရသေးဘူးနော်အားပေးပြစီတင်းစာငတ်ဖို့လိုအပ်တယ်အာမင်ယနေ့ဘဲရလို့ပြောလိုက်ပါဦးငါဒီတစ်ပုစာငတ်ဖို့လိုပြီHallelujah, Hallelujah, Amen. ဒီနေ့ပြောပြပြစီအရင်တက်ဖို့ဆောင်ရအောင်။ဖခင်နဲ့ပတ်သက်အရင်တက်ဖို့ဆောင်ရအောင်။ Hallelujah. ပို့ယူတော့ရအောင် Hallelujah, Amen. ဒီနေ့ကျမတို့ပို့ဆောင်ရမှာဖခင်ပို့ပေးလို့ရမှာဖြစ်တယ်။မိတ်ဆွေလူကကိုဆောင်ရတဲ့နောက်ကိုလိုက်တယ်လို့ပဲတင်ဖခင်ကိုဆောင်ရတယ်ဆိုတင်ဖခင်ကို chase လုပ်မှာဖြစ်တယ်။ Hallelujah, Amen. ဖခင်ကို chase လုပ်ဖို့လို့ဖခင်နောက်ကိုလိုက်ဖို့လို့ဖခင်ကိုလိုက်ဖမ်းဖို့လို့ရတယ်။Hallelujah. No, ဒီမှာရှေ့ညကိုမှန်မာတယ်အရင်ငါတက်ကျွန်တော်ပို့ဆောင်ငါပို့လို့ Hallelujah. Amen. ယနေ့ဒီကနေ့မှာလည်းကျွန်တော်ဘာကိုဆောင်ငါစေဖခင်တကောတော်လည်းဆောင်ငါပို့လို့ရတယ်။ Hallelujah. Amen. ဖခင်ကောင်းမြတ်ပါတယ်အဲ့နာမှာပဲရဲနေလို့မရဘူး။ဖခင်တကောတော်ကိုကျွန်တော် release လုပ်ရမယ်။ဖခင်တကောတော်ကိုဆောင်ငါပို့လို့ရတယ်။ Hallelujah. ဖန်ဆင်းခြင်းကိုဆောင်ငါရမယ်။ကိုကိုတိုင်းနဲ့ပြန်ဖန်ဆင်းဖို့ဖခင်လိုရှိတယ်။ Hallelujah. Amen. ယနေ့ဘယ်နှယောက်ဆောင်ငါပြီလဲ။Hallelujah. Amen. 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 Hallelujah. Amen. ဒီနေ့ကျမပြောပြချင်တယ်။နောက်ဆုံးအချက်ကိုကျမသွားချင်တယ်။အဲ့ဒါကိုကျမနည်းနည်းအကျဉ်းဝင်းပြောပြချင်တယ်။အဲ့နောက်ဆုံးအချက်ကတော့ဘာလဲဆိုဖယားခင်ရွေးချယ်ထားတဲ့လူကဖယားရဲ့တကိုးကိုခံစားရတယ်။ Hallelujah. Amen. ဖယားရွေးချယ်ထားတဲ့လူကဖယားရဲ့တကိုးကိုခံစားရတဲ့လူဖြစ်တယ်။ကိုကိုပြောငါဖယားရွေးချယ်ခြင်းခံရတဲ့လူဖြစ်တယ်။Hallelujah. ကျမပြောပြပါစေဒီခါမှတင်လာခဲ့တဖရားရွေးချယ်ခြင်းခံရတဲ့သူဖြစ်တယ်။လောကီမှာဖရားကိုမသိတဲ့လူတွေတိုင်းနဲ့ချီတန်းနဲ့ချီရှိတယ်။တင်ဖရားကိုသိတယ်ဆိုတော့ဖရားတင်ကိုအရင်ရွေးတာဖြစ်တယ်။တင်ဖရားကိုအရင်ရှာခဲ့တာမဟုတ်ပါဖရားတင်ကိုအရင်ရှာခဲ့တာဖြစ်တယ်။ဖရားကတင်ကိုအမိဝမ်းတွင်းခဲ့တဲ့ဖရားတင်ကိုနမင်းနဲ့တည်တယ်ဖရား။သူ့နိုင်ငံတော်အတွက်ဖရားကတင်ကိုဖန်ဆင်းထားတာဖြစ်တယ်။Hallelujah. Amen. ဖခင်ရဲ့ appointment လူတွေဟာဖခင်တကိုးတော်ကိုခံစားရတဲ့သူဖြစ်တယ်။အဲ့ဒီအရာအတွက်ဘာဖြစ်လဲဆိုတော့အဲ့ဒီတကိုးကိုပြန်လိုက်ပြီးမှလူပေါင်းများစွာအတွက်အပြန်တုံးပြူရတာဖြစ်တယ်။ Hallelujah. Amen. ကျမဘုသူ့အကြောင်းကိုကျမကြည့်စေချင်ဂီတောင်ကိုကြည့်ကြည့်အောင်ဂီတောင်။ကျမ်းစာကြောင်းကျမတို့ကြည့်အောင်။တရားသူကြီးမတ်ချာမတ်စာအခန်းကြီး6ကိုကြည့်အောင်။ Hallelujah. Shakarabase. Hallelujah. Amen.
ကဲဒီမှာကျွန်တော်တို့ကြည့်ကြည့်အောင်ယနေ့တရားတူကြီးမဆာအခန်းကြီး6အငယ်ကျွန်မဘယ်ဟာကိုကြည့်စေချင်လဲဆိုရင်ဆက်လေးကိုကြည့်အောင်ရှခါရဘာဆိုကိုလာကမရှန်ဒီကိုတွေးပြီးဆိုရင်ကျွန်တော်တို့ကဖတ်ကြည့်အောင်တော်ရဖျားဒီသူ့ကိုကြည့်ရှု၍ယခုတင်ရတော့တကောကိုအမိပြုတ်လက်တွားလို့တင်ဒီအထရလာအမျိုးကိုမိတယ်လူတို့လက်မကဲနှုတ်လိုက်ပြီတင်ကိုငါစေခိုင်းနေမဟုတ်လို့ဟုမိန်တော်မူ၏ဟာလေလုယာအရင်ကဒီကျမ်းစာကျွန်မဖတ်တဲ့ခါမှာတကိုးတကိုးတကိုးဆိုတာပါလေခါလာလာနော်ကျွန်တော်တို့ဇက်ကားမှာကြည်ရလေရှီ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 ဟုတ်လားအဒီရဝါရီစိတ်နဲ့ထွက်လာနော်အဲ့ဒါမျိုးပဲကျွန်မထင်တာတကယ်တော့ဖယားရခင်ကဒီနေရာမှာပြောချင်တဲ့တကိုးဆိုတာကပါလေဆိုရင် revelation ဖြစ်တယ်ဖွင့်ပြချက်ဖြစ်တယ် hallelujah ဒီနေ့သင်ပါဖွင့်ပြချက်တွေရနေလေတချို့ကဖွင့်ပြချက်တွေရနေနော်ဒါပေမဲ့အဲ့ဒီဖွင့်ပြချက်ကိုအလုံးမလုပ်ဘူးတချို့ဖျားစီဖွင့်ပြချက်တော့ရတယ်ဒါပေမဲ့အဲ့ဒီဖွင့်ပြချက်ဒီတိုင်းပဲထထားတယ်ကျမအားပေးချင်တယ်ဖျားခင်စီကနေဖွင့်ပြချက်ရပြီးဒီနေ့ပါလို့ရမယ် start up လုပ်ရမယ် now to sing or တလန်ရမယ် win ခံရမယ်ကျန်းစာထဲမှာပြောထားတယ်ကောင်းကင်ကမှပြောတယ် key down ယခုရတဲ့တကောကအမီပြုတ်ပြီးမှားတယ်မိတယ်လူတွေလက်ထက်နေအစ်ထရလူမျိုးကဲပါတယ်မေဆွေဒီနေ့ကျမတို့တရားထဲမှာအဲ့ဒီတကိုးဆိုတာဘာကိုပြောချင်တာ revelation ဖြစ်တယ်ဖွင့်ပြချက်ဖြစ်တယ်ဒီနေ့ဘုရားကျောင်းလာတာတင်ပါဖွင့်ပြချက်တွေရနေလားတင်ဘုရားကျောင်းလာပြီးတင်ဖွင့်ပြချက်မရပဲပြန်တော့ရဲ့နဲ့မျောဆရာကောင်းတယ်ရဲ့နဲ့တစုံတင်းညာလိုင်းတစုံတခုဘုရားဆရာနေလိုချင်ရမယ်ဘုရားတကယ်တင်ကိုပေးပြီးတာဖြစ်တယ်ဘုရားဆရာနေရတဲ့ဖွင့်ပြချက်တွေကိုကျမအားပေးတန်ဖိုးထားပါဒီကလေးလောက်ပါလက်တွေ့လိုက်လျှောက်ပါတယောက်နဲ့တယောက်ရတဲ့ပုံစံ revelation တော့မတူဘူးတချို့တွေကကြတော့ဘေးကနေ revelation တွေရနေလဲကျန်းစာဖတ်ချက်မချို့တွေ revelation ရမယ်တချို့က worship လုပ်ချက်ပြီး revelation တွေဖွင့်ပြချက်တွေရနိုင်တယ်အချို့ကတော့ quiet time ပြည့်တဲ့ချိန်မှာဖွင့်ပြချက်ရလိမ့်မယ်အချို့က worship တချို့ not soaking လို့ရနေ revelation တွေရနိုင်တယ် hallelujah အချို့ကဖျားချောင်းမှာလာထိုင်ရင်းနဲ့ revelation ရလိမ့်မယ် wow ငါသာလုံးရမှာပဲဒီကလာငါနောက်တစ်ဆင့်တက်ရတော့မယ်ဒီတော့ငါစားလို့ရတော့မယ်တင်ဖွင့်ပြချက်တွေရနေဒါပေမဲ့ဒီတိုင်းပဲထိုင်လို့ရှင်ဘာမှထူလာမှာမဟုတ်အားပေးချင်တယ်ဖယားစီကနေရတဲ့ revelation ကိုအကောင့်ထဲတင်ပေါ်ဖို့လိုအပ်တယ် hallelujah hallelujah amen hallelujah amen the ghost ရပါလေ revelation ဖြစ်တယ်ဖွင့်ပြချက်ဖြစ်တယ် amen ဒီကနေ့ကျွန်မပြောပြပါစီတဲစီမှာဘယ်လိုပုံစံနဲ့ revelation ရနေလဲ checking လုပ်ပါအချို့ကကိုယ်စီဖယားတခင်ကဘယ်လိုလာလဲလို့လာလဲမသိဘူးနော်ကျမအပေးချင်ဖယားကတင့်စီအမြဲလာလာလေတယ် Come on Shakara ba se re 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 Hallelujah Shanda ba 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 Amen ဖယားတင့်စီပေးချင်လာလေလေဖယားတင့်ကိုလာတွေးတဲ့အချိန်ဖယားတင့်စီလာလေတဲ့အချိန်ကယနေ့ Revelation ရတဲ့အချိန်ဖြစ်တယ်တင့်ဖယားကြောင့်မလာတဲ့အချိန်နဲ့ဖြစ်နိုင်တယ်ကျမဆိုအများဖြစ်ကျမ Revelation ရတာကျမအိမ်မက်မှာဖြစ်တယ်ကျမပတ်တိုင်းကျမတရားဟောတဲ့အရာအားလုံးကကျမအိမ်မက်ထဲရဟာဒီပဲဟောဟောနေတာတကယ်ကောင်းပြောလားကျမမညာ honestly ဖရားသိတယ်ကျမအိမ်မက်မှာအမြဲတမ်းကျမမက်တယ်ကျမအိမ်မက်အနက်တိပဲတော်တော်များကျမသိတယ်အိမ်မက်မှာမက်ပြီဆိုရင်လည်းဒါကျမဖရားတကယ်ဘာပြောစီချင်ကျမအော်တိုသိတယ်ကျမအားပေးချင်တယ်ဖရားတင်းစီဘဲချင်လာလေညနေပိုင်းနေဝင်ချင်းမှာဖရားဘုသူစီလာတယ်အာဒနဲ့အေဝါစီလာတင်းစီဖရားဘဲချင်လာလေမသိဘူးပေပေချင်းလာတော့လည်းမသိကျွန်တော်အလုပ်တွေများနေတာကလေးကထိန်းရတာနဲ့ဖျားเจ้าကလည်းပြေးရတာအာရှလောက်ရတာနဲ့ဟလာတချို့ပဲဆက်မချမမတီးလိုက်ဘူးအလုပ်တွေများနေလို့တချို့တွေမသိဘူးဖျားကိုစီပေချင်းလာလို့လားမမသိဘူးအားပေးချင်တဲ့ sense လို့ပါ hallelujah amen ဖျားစီနေတဲ့ revelation ရဖို့လိုတယ်တင် revelation မရဘဲနဲ့တင်သွားလို့မရဘူးအသက်ရှင်လို့မရဘူးဖခင်ရဲ့ဖွင့်ပြချက်နဲ့ကတင်နောက်တစ်ဆင့်ကိုရောက်စီမှာဖြစ်တယ် hallelujah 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 amen ကျမအားပေးပါစေဖခင်တင်စီဘယ်ချင်းလာတယ်တတိထားပါအမြဲတမ်း recognize လုပ်ပါဖခင်ကလာလေတဲ့အချိန်ဒီမှာအမြဲတမ်းဖခင်အချိန်ပေးပါ hallelujah တချို့လူတွေကတော့ miss လုပ်သွားတယ်သိမလားတတိယတင်အင်တာဗျူးခေါ်ရလေကိုနိုင်လာနော်လို့ပြောရင်တင်ကအေးငါနောက်ကျသွားတော့တတိယပြန်သွားပြီးတင်သွားတဲ့ချင်းက miss out ဖြစ်သွားတယ်
တချို့တွေဖရားတင့်စီလာလာနေတယ် revelation နဲ့အသက်တွေပေးဖို့နောက်တစ်ဆင့်ကိုခေါ်တော့ဖို့ဖရားတကယ်တင့်စီလာလာလေတယ်တင်သိရမယ်ကိုယ့်ရဲ့အချင်းတွေကိုကိုကိုပြန်ပြီးမှစဉ်းစားစဉ်းကြည့်ကြပါဖရားငါစီပေးချင်းလာလာနေလေဖရားငါ့ကိုဘာတွေဖွင့်ပြနေလဲသိရမယ် hallelujah amen ကျမတတအများအဖြစ်ကအိမ်မအဖြစ်ဖရားကျမစီမြဲလာတယ်Hallelujah shakarabase amen yene get down ပြောတယ် get down yene အခုရတဲ့တကောကိုအမိပြုတ်ပြီးမှာတယ်မိတန်လက်ထဲမှာရှိတဲ့ Israel မျိုးကိုပြန်ပြီးကယ်ရမယ်တဲ့ဒီနေ့ကျမတို့ဖခင်ရဲ့တကောတော်ကို revelation ကိုရပြီးမှာပျောက်ဆုံးသောဝိညာဉ်ကိုဖမ်းရမယ် Hallelujah ပျောက်ဆုံးသောဝိညာဉ်တွေအတွက်ကျမတို့ကပြန်ပြီးမှာယန်တူရဲ့လက်ထဲနဲ့ပြန်လူယူဖို့လိုအပ်တယ်ဒီအတွက်ကျမတို့ကဝန်နာရှိရမယ်လန်လွဲနေတဲ့တွေရတမားဖြစ်နေဘိန်းစားဖြစ်သွားလို့တွေဘတ်စလိုက်ဖြစ်နေတဲ့တွေပြန်ရောက်လာဖွဲ့ရတော့ကျမတို့မှာတာဝန်ရှိတယ်ဟာလေလုယာဒါကြောင့်အဖေပြစေတင့်ဖခင်ကပေးတဲ့ revelation ကိုအမိပြုတ်ပြီးမှတွားဖို့လိုအပ်တယ်လုံးဖို့လိုအပ်တယ်ဟာလေလုယာရှကာရာဘာစေတဲ့အာမင်အာမင်ညီညီကျမအပေးချင်တယ်အဲ့ဒီ revelation ဘယ်လိုလူတွေရလဲဆိုခဏကျမပြောမယ်ဖခင်ရွေးချယ်ထားတဲ့သူရတယ်Hallelujah. အဲ့ဒီယူချေတာတော့အပြင်ကလူမဟုတ်တင်းတဲ့ကျမတို့ဖြစ်တယ်။ Hallelujah. Amen. ဒါကြောင့်တင်းတဲ့ကျမတို့ကလှုပ်ဆောင်ဖို့လိုအပ်တယ်။ Amen. ဒီမှာဖယားကိုတွေးတဲ့ချိန်ဆိုရှိတယ်။ Revelation မြင်တာဘုရားဆရာနေလာလေ။ဖယားဆရာလာတာဖြစ်တယ်။ဒါကြောင့်တင်း Revelation မရနိုင်ဘူးဆိုရင်တင်းကိုတင်းပြန်ဆန်းစစ်ကြည့်ပါ။ငါခုတလောအလုပ်ပဲသားများနေရလား။ငါခုတလောငါရဲ့ Facebook ကြည့်တာပဲများနေရလား။အခုတလောငါ game ဆော့တာပဲများနေလား။ဟလာခုတလောငါစိတ်လေနေလား။ပြန်ဆန်းစစ်ကြည့်မိတ်ဆွေအားပေးပါစေကိုကိုပြန် checking လုပ်ပါ revelation ရဖို့လိုတယ်အဲ့ revelation ကိုကျမတို့ဘာလို့ရမလဲယနေ့သုံးပြရမယ်အဲ့ဒါက power ဖြစ်တယ် hallelujah amen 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 hallelujah amen အမှအရေးကြီးတဲ့အရာတစ်ခုရှိတယ်အဲ့ဒီအရာကဘာလဲဖယားနဲ့တွေ့တဲ့အခါမှာကျမတို့အဲ့ဒီဖယားပေးတဲ့တကောဖယားကင်ပေးတဲ့တကောကိုကျမအမိပြုပြီးကျမတို့အသုံးပြရမယ်ဒီညမှာခဏပြောလို့ဘယ်လိုမျိုးအသုံးပြုရမလဲကျမတို့မမြင်ရတဲ့နယ်ပယ်မှာမြင်ရတဲ့နယ်ပယ်ဖြစ်လာဖို့အတွက်ကျမတို့ဘာလဲယုံကြည်ချက်ကျမနှုတ်ကနေကြီးညာဖို့လိုအပ်တယ်ပြောထုတ်ဖို့လိုအပ်တယ်ကျမပြောကိုရသမီး195နိုင်ငံတောင်းပါဟာလေလုယာကြီးညာတယ်တေရော့တကယ်တော့ကပ္ပမ194နိုင်ငံပဲရှိတာပါခဏလေချို့နိုင်ငံနှစ်ချမ်းသုံးချမ်းနေခွဲနေမှာဆိုလို့195နိုင်ငံကြိုပြောလိုက်တာဟာလေလုယာအာမင်ဘာလဲဒါယုံကြည်ခြင်းနဲ့ပြောထုတ်တာဖြစ်တယ်။ယေရှုနာမလာစဝင်သိမ့်တောင်ရှိရမယ်။ကျင်းညာယုံကြည်ခြင်းနဲ့ပြောထုတ်။ဟာလေလုယာတချို့ဆီမအဲ့လောက်များတာဘလို့ဖြစ်နိုင်မလဲ။မဖြစ်နိုင်တဲ့အရာကိုပြောတာလေခူဟာ။ဟာလေလုယာအာမင်ကိုကိုကိုဝင်ခံပါ။အာမင်ကျွန်မခဏပြောတယ်မမြင်ရတဲ့ဖယားခင်က object မြင်ရတဲ့အရာတွေကိုဖန်ဆင်းနေတာ။တင်လဲမမြင်ရတဲ့နေပယားနဲ့မြင်ရတဲ့နေပယ်ပြောပါ။ခြင်းညာပါ။ hallelujah ။ယေရှုမလာစဝင်သိမ့်တောင်ရှိတယ်။ကျွန်မပြောတယ်။အခုလောလောဆယ်ဆယ်သိမ့်တောင်မပြည့်ဘူးကျွန်မလာက left kick ကဒါမဲ့ကျွန်မဝန်ခံတယ်။သိမ့်တောင်ဝန်ခံတယ်ကျွန်မယုံကြည်တယ်မကြာခင်ဖြစ်လာတော့မှာ။ hallelujah ။အဲ့ဒါကျွန်မအတွေ့အကြုံရှိရနော်။အရင်ကဒီစင်မမဆီယမကပြောတယ်နောက်နှစ်ဘယ်လခဘလောက်လိုချင်တယ်လို့အဲ့တော့ကျမတို့အမှုတော်ဆောင်ကျမ love key ရတာတထောင်လားထောင်တရာလားမသိပဲရတာအဲ့ဒါနဲ့အဲ့လိုပြောတော့ကျမပြောတယ် ringgit 5000လိုချင်တယ်လို့ကျမကြည်တယ်အဲ့ဒါနဲ့ဆီယမဆာကျမကိုစားတယ်မြန်မာပတ်စံ5000လားတဲ့ရတာတထောင်တရာပဲရှိတယ်ဆိုတော့5000စတားများတယ်လေနော်လွန်ခဲ့တဲ့ဘယ်နှစ်နှစ်ကလဲတော့မသိအဲ့ဒါရည်တာပေါ့လေနော်ဒါပေမဲ့ကျမတတိထားမိတယ်ကျမယုံကြည်တဲ့အရာကိုကျမကြည်ညာတဲ့အခါမှာမမြင်ရတဲ့နယ်ပယ်မှာကျမအတွက်ဖျားပေးပြီးသားပဲမမြင်ရတဲ့နယ်ပယ်မှာငါအတွက်ရင်းနဲ့အကုန်ရှိပြီးသားဖြစ်တယ်ကျမကြည်ညာတဲ့အခါမှာလေအဲ့ဒီနှစ်ကိုကျမပြန်ကြည့်ရ12လရှိအဲ့ဒီမှာ5လလောက်ကတော့လတိုင်းမှာ5000ရတယ် Come on hallelujah hallelujah amen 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 you should declare you should use your power amen တင်းသုံးရမယ်တင်းပြောရမယ်မဖြစ်နိုင်တဲ့နေပယ်မှာကျမတို့အတွက်အကုန်ရှိပြီလားဖြစ်တယ်အဲ့ဒါကိုကျမတို့မတုံးမဲ့ဒီလိုပဲနေလို့မရဘူးချိန်ညာရမယ်ပြောထုတ်ရမယ်ကျမပြောရယေရှုမန္တလာစဉ်ဝင်သိမ့်တဲ့တောင်ရှိရမယ်အခုချိန်ညာနော်တချို့ကဟာပြောမှာပဲတချို့မကြိုက်ရလူတွေရှိမှာပဲ it's okay ကျမတရားရှိရင်တင့်ကိုကောင်းကြီးပြန်ပေးမယ် hallelujah အာမင်အာမင်ယနေ့ကျမပြောမယ်အ
ချင်းနေဝဲတင်မကြည့်နဲ့ယနေ့မမြင်ရတဲ့နယ်ပယ်ကိုကြည့်ပါမမြင်ရတဲ့ဖျားကိုကြည့်ပါဟာလေလုယာအခုကတည်းကပတ်စံတရားပြည့်ချင်မှပြည့်လိမ့်မယ်အခုကတည်းကပြန်ဖို့ကားခါတော့မှရှိချင်မှရှိလိမ့်မယ်ဒါပေမဲ့ချင်မှအပေးချင်တယ်မမြင်ရတဲ့နယ်ပယ်မှာအများရှိတယ်ဟာလေလုယာအမေချင်းညာပါပြောပါရဲရဲပြောပါမဖြစ်နိုင်တာဘာမှမရှိဘူးချင်မလေဖျားကိုရဲယုံနေတိလားဘာလို့မဖြစ်နိုင်တဲ့အရာတွေအားလုံးဖျားဖြစ်အောင်သူပဲကြီးညာခဲ့ရလဲပြောထုတ်ခဲ့တာလဲဒါကြောင့်ကျမလည်းပြောပြပါစေ။တင်းမဖြစ်နိုင်တဲ့နေပေမှာမြင်တဲ့အရာအားလုံးဖြစ်လာတဲ့အချိန်တင်းပြောပါ။ပစကားနဲ့ယုံကြည်ခြင်းနဲ့ပြောပါ။ပြီးတော့လက်နဲ့လက်တွေလှုပ်လှုပ်ပါ။တင်းလှုပ်တဲ့နေပေမှာတင်းပါဝါကိုသုံးပါ။တင်းလှုပ်တဲ့နေပေမှာတင်းအကောင်းဆုံးလှုပ်ပါ။အာမင်။ဒီအင်္ဂလိပ်စကားလုံးအရင်ပြောပြခြင်းနဲ့မြန်မာမှာဆိုအကောင်းဆုံးလှုပ်ပဲပြောရနော်။အင်္ဂလိပ်စကားလုံးဆိုတော့ extra hard work လုပ်ဖို့လိုတယ်။ပြောကြအောင် extra hard work လုပ်ဖို့လိုတယ်။Hallelujah. Amen. ကျမတို့ဒီလိုပဲနေနေမှာတော့ဘာမှဖြစ်လာမှာမဟုတ်ဘူး။ Extra လုပ်ဖို့လိုတယ်။ Hallelujah. ဖယားကင်းကလည်းသူ့ရဲ့လက်တော်နဲ့ဖန်ဆင်းတာကြောင်ဖြစ်သွားတယ်။ဖယားလက်နဲ့ဖန်ဆင်းလူတွေဖြစ်လာတယ်။ဖယားလက်နဲ့ဖန်ဆင်းတဲ့အရာတွေအားလုံးက creature တွေဖန်ဆင်းခံတတော်ဝါတွေဖြစ်လာတယ်။ကျမတို့မမြင်ရတဲ့နေပယ်ရတဲ့မြင်ရတဲ့အရာဖြစ်တော့ကျမတို့ကိုယ်တိုင်ဖန်ဆင်းဖို့လိုတယ်။ကျမတို့လုပ်နေတဲ့လုပ်မှာရတဲ့ extra hard work လုပ်ဖို့လိုတယ်။Hallelujah, amen. The extra how one လုပ်ပေးနေတော့တည်တနာမှာ power ကို release လုပ်လို့မရဘူး. power release လုပ်တယ်ဆိုတာဘာလဲ? ဒီ extra how လုပ်ဖို့လိုအပ်တယ်. guitar ကိုကြည့်ကြည့်ပါ. guitar ရဲ့တက်တာအแทမှာအားလုံးနဲ့တည်ဖြစ်ဖြစ်တည်ပြီးသားဖြစ်တယ်. guitar ကအရင်ကြောက်တယ်. ဖယားကပြောတယ်နင့်ဖေရဲ့နော်. နော်ဒီ yipling ကိုဖြိုးလို့ပြောသူတအားကြောက်တယ်. तू နေလေတော့မှ तू မလုပ်ဘဲညမှ तू လုပ်တာ.မိတ်ဆွေတဲ့ဒရမစပြောဖို့ရှက်ကောင်းရှက်လိမ့်မယ်ဖြစ်နိုင်ကျမလည်းရင်ကလို့ပဲမပြောရဲမလုပ်ရဲဒါပေမဲ့ပါတယ်ကျမရဲ့တရားထဲမှာကျမဖျားဘဒူလဲဆိုကျမကောင်းတည်ချင်မှာကျမပြောရဲလာတယ်ဟာလေလုယာကလေးတွေကလေအဖေမေတွေစီအောင်မို့ဖို့တောင်းရင်လေသူလိုချင်တာကိုမတောင်းလားကလေးတယောက်ရုပ်ဆိုင်ခေါ်သွားကြည့်အကုန်သူကြိုက်တာယူတာအဖေမေပတ်စံရှိမရှိသူမသိဘူးအကုန်သူယူတယ်မပေးဆိုကြည်ကြတယ်ဆရာမဆရာပြောလို့ဆိုဒီမန်စလို့ပို့လို့ရတယ်။ဟာလေလုယာအာမင်။အခုဒီစကလုံးကျမရမ်းကြိုက်တယ်ဆရာမဆရာတရားဟောတယ်ဒီမန်စလို့ပို့လို့ရတယ်။ကျမတို့တရားထဲမှာဖယားတခင်ဆရာနဲ့ရလာဖို့ဒီမန်စလို့ရမယ်။ချိန်ညာရမယ်ဝန်ခံရမယ်။ဖယားဆရာမရမချင်းတဲ့တောင်းဖို့လိုအပ်တယ်။တင်းအဖေအိမ်မှာတင်းကြိုက်တာယူလို့ရတယ်။ကလေးတယောက်ကလေအဖေရေခဲတတာတဲ့အိုင်စကရီးမ်စားချင်တယ်တောင်းလို့လား။တခါလေးဖွင့်ပြီးစားပလိုက်တာပဲ။ဟုတ်လားသူခွင့်တောင်းစရာလိုလားကောင်းကင်မှာရှိတဲ့ပစ္စည်းတွေမမြင်ရတဲ့နေပယ်မှာဖယားခင်ကျမတို့ဖန်ဆင်းတဲ့အားလုံးကိုယူပိုင်ခွင့်ရှိတယ်ဟာလေလုယာယူပိုင်ခွင့်ရှိတယ်ဘေးရလည်းပြမင်းယူပိုင်ခွင့်ရှိတယ်ဟာလေလုယာဟာလေလုယာအမေမာစီဒီကာတွေယူလိုက်ပါလန်ခရူဇာတွေယူထားပါဟာလေလုယာတုံးထိန်ကကျမရဲ့အိမ်ဖြစ်တယ်ဟာလေလုယာအမေရွှေတောင်ချာမှာနေမယ်ဟာလေလုယာကျမမြန်မာပြည်မှာသွားတဲ့ခါမှာတသေးတွေနေတဲ့ရက်ကွက်ကရွှေတောင်ကြားတယ်ကျမကြားလည်းမကြားဘူးကျမသိလည်းမသိဘူး honestly ကျမကယွာကလာတာဒီကလိုပဲချင်းတောင်ကလာတော့ကျမလည်းဟိုယွာကလာတာဘယ်နှမပါရှိတော့ဘာမှကျမသိတာမဟုတ်ဒါပေမဲ့ကျမကိုဖျားပြတယ်ဆိုတာတည့်ရဖျားကျမကိုနေစေချင်တာ hallelujah come on ဒါဝိတ်ကရှင်ဘီမဖြစ်ခင်မှာနန်းတော်မှာအရင်စောင်းလို့တည့်ရတာနန်းတော်ဝေခွေရတာတရားလိုနေရာမှာငါထိုင်ရမယ်တရားလိုအရာတွေငါပိုင်ဆိုင်ရမယ်တရားချအမြင့်ဆုံးတဲ့အရာငါအရာဖြစ်တယ်ဟာလေလုယာဟာလေလုယာဟာလေလုယာအာမင်တင့်ကိုဖခင်မြင်စေတဲ့အရာအားလုံးဖခင်တင့်ကိုအပိုင်ပေးချင်လို့တင့်ကိုအိမ်မက်မက်ဆေ့ချ်လို့ကျမအခုတလောလေးစီးတာလေးပြီးခဲ့လတလပဲတွေ့တော့မှ12ခါရှိတယ်လေးပေါ်မှာပဲ12ခါရှိတယ်အဲ့လေးလခလေးလခလို့ပြောလေးလက်မက်ပဲတောင်မှနော်နဲတာမဟုတ်ဘူးဟုတ်လားအချို့ကအဲတော့ကျမဘောက်ကိုဆိုလို့ချင်းနေဆိုအရင်ကကျမတို့မဖြစ်နိုင်တဲ့အရာကြီးညာခဲ့ရခုဖြစ်လာတယ်ဆိုတော့ကျမပြောချင်းတာကပပတ်မယ်ကပပတ်မယ်အခုပတ်နေရပြီဟာလေလုယာအာမင်အာမင်အချို့ကြီးညာပါဝန်ခံတာပါမမြင်ရတဲ့နေပေမှာတင်ဟာပြောထုတ်တဲ့အရာတွေအားလုံးမြင်ရတဲ့အရာမှာပိုင်ဆိုင်ရမယ်ဟာလေလုယာအခုချစ်ချင်းမဖြစ်လာသေးဘူးစိတ်ချအချိန်တော့ရှိတယ်Hallelujah, amen. တင်းမြဲမြဲရစေစေတင်း power ကိုသုံးရမယ် Hallelujah. တင်း power ကိုမတုံးတွေ့ရတော့တင်းမသိဘူး။တင်း power ကိုသုံး။
ဒီဒီရာနဲ့ပတ်သက်ပြီးကျမဖခင်ကျမကိုဖွင့်ပြတဲ့အချိန်မှာကျမသိလာတယ်ကို့ power ကို hallelujah amen ယနေ့မိတ်ဆွေအသင် power ရှိဖို့လိုအပ်တယ်အဲ့ဒီ power ကိုသင်သိပြီးသုံးပါဖွင့်ပြချက်ကိုလက်တွေ့လိုက်လို့ပါအဲ့ဒါကသင်ရဲ့ breakthrough ဖြစ်တယ် hallelujah amen ကြီးတော့ငါကြောက်ပေမဲ့လည်းသူနာခံပြီးလို့တယ်နောက်ဆုံးမှလူ300နဲ့နော်မိတယ်လူမျိုးရှိသမောက်တရားတဲလုံးနဲ့အများများတဲ့လူကိုနိုင်ခဲ့တာဖြစ်တယ်။ဖယားသူ့ဘက်မှာပါတယ်။မိတ်ဆွေတဲမမှာလည်းဖယားပါတယ်။ဟာလေလုယာအမေကောင်းကင်ထောက်ပံ့ခြင်းတဲမှာရှိတယ်။ဟာလေလုယာဒီစကားကိုလည်းဆင်မဆာအမြင်နဲ့ပြောနေကြစကားပဲဖြစ်တယ်ဟုတ်တယ်မလား။ကောင်းကင်ထောက်ပံ့ခြင်းတွေကျမတို့မှာရှိတယ်။ကျမတို့လုံမယ်လို့စိတ်ကူဖယားတခင်ကိုယ်တိုင်ပါဝင်ပေးတယ်။ဟာလေလုယာအာမင်ယေရှုဝါတတာထဲမှာလည်းဖခင်ဖွင့်ပြချက်ကျွန်မအိမ်မက်ကနေမြဲလာတယ်။ကျွန်မပြီးခက်တစ်ခေါက်လည်းကျွန်မတက်သေးခံပါတယ်။ကျွန်မပြောပြပါတယ်။ကျွန်မအိမ်မက်မတ်တယ်။အဲ့ဒါပါလို့ဆိုကျွန်မဖခင်ကကျွန်မကိုထိုင်းလူကြီးတယောက်ကကျွန်မစီလာပြီးကျွန်မကိုဆောက်ပတ်ဆုပ်လာပေးတယ်။အဲ့ဒါကျွန်မအမှုတော်ဆောင်နေပြောပြဘူးမဲ့ထင်တယ်နော်။အချို့လူတွေကျွန်မပြောပြဘူးတယ်။ထိုင်းနိုင်ငံမှာရှိတဲ့လူတွေနော်လူကြီးတယောက်ကကျွန်မကိုလာတွေ့ပြီးမှကျွန်မပတ်ဆုပ်ပေးတယ်။နင်ထိုင်းနိုင်ငံဝင်လို့ရပြီဆိုပြီးကျွန်မ chop ထုတ်ပေးတယ်ဆိုတော့ကျွန်မအိမ်မက်မတ်တယ်။အဲ့ဒါကျမကြေညာတယ်ကျမချို့လူတွေကျမပြောပြတယ်ပြီးကျမခေါင်းဆောင်တွေလည်းပြောပြတယ်မကြဘူးအခုတနစ်တောင်မကူဘူးကွာ၃လလောက်ပဲကြာတယ်အဲ့ဒါကျမတကယ်ဖြစ်လာတယ်ပြီးခဲ့တော့ကျမထိုင်သွားဖြစ်တယ်မဲဘယ်တော့ဘန်ကောက်လည်းရောက်တယ်မဲဆောက်လည်းရောက်တယ်လေးတော့နှစ်ခါစီးရတယ်ပြောချင်တဲ့တော့ကပါလေအိမ်မက်မတ်တယ်ကျမကြေညာတယ်ဖခင်ငါ့ကိုနိုင်ငံတကာတကားတွေဖွင့်ပေးပြီနိုင်ငံတကာတွားရဖို့အခွင့်အရေးတွေဖျားတခင်လမ်းတွေဖွင့်ပေးပြီ။ဝန်ခံတဲ့အတိုင်းပဲတွားခွင့်ရတယ်။ဂျေစုတော်ပဲအခုဒီတစ်ခါပြန်မယ်။နောက်တစ်ပတ်ဆိုနောက်လဆိုရင်ကျွန်မပြန်မယ်နော်။ပြန်မယ်ပြီးလာရှိုးကွန်ဖရင့်တွားမယ်။ပြန်လာမယ်ထိုင်းတွားမယ်။ပြန်လာပြီးမလေးရှားပြန်လာမယ်။ပြီးပြန်တွားမယ်။ဟာလေလုယာ။ဟာလေလုယာမယ်။ဟာလေလုယာ။ကျွန်မဘာကိုပြောပြချင်လဲဆိုသင်နဲ့ကျွန်မတို့တက်တာအချိန်မှာဝန်ခံတဲ့ຢာတွေပြောထုတ်တဲ့ຢာတွေအသက်တာမှာတကယ်ဖြစ်လာတယ်။အဲ့ဒီအချိန်မှာအရေးကြီးတာကကျမအပေးချင်တဲ့ power ကိုသုံးပါ။ဖယားသခင်တင့်ကိုပေးထားတဲ့ power ကိုသုံးပါ။ hallelujah amen ။ဒီတင့် power ကိုမတုံးတက်ဘူးဆိုရင်ကျမအပေးချင်တယ်။ဖယားပေးတဲ့ revelation ကိုမြန်မြန်လိုက်လို့ပါ။တခါခါလေးတိတာသူများလို့သွားမှလည်းဟာငါအဲ့လိုလှုပ်ချင်တာမကြုံဘူးလား။ကြုံဘူးတယ်နော်။ဒီလိုမျိုးငါလှုပ်ချင်ခဲ့တာအစကတည်းကနေငါဘာဖြစ်လို့မလှုပ်ခဲ့ရလဲ။ကျမနောင်တရတတ်တယ်နော်။ကျမအပေးချင်တင်နောင်တမရချင်မြန်မြန်လှုပ်ပါ။Hallelujah, Hallelujah, Hallelujah. Amen. ဖခင်တဲ့အခွင့်ရပေးတဲ့ခါမှာ you don't get it. You are. Amen. ညံ့ညံ့ယူဖို့လိုတယ်။ဖခင်တဲ့အခွင့်ရပေးမယ်။ Tim Lowe's now တယောက်စီသွားတော့မှာ။ဟုတ်လား။အဲ့တော့ကျမတို့ကအဲ့ဒါကို understand ဖြစ်ဖို့လိုအပ်တယ်။ You are. Amen. Hallelujah, Amen. ကျမ်းစာထဲမှာအချို့လူတွေကဘာကြောင့် revelation ကိုလက်တွေ့လိုက်မလို့လဲဆိုရင် Jeremy လို့ဖြစ်နေတတ်တယ်။ယေရမိကဘာပြောလဲဒီလားဖယားတခါပြောတယ်ငါနှင့်အမိဝန်တွင်းကနေငါတင်းကိုဖန်ဆင်းထားတာဟုတ်လားဖယားတခင်က prophet အနေနဲ့သူခေါ်ဒါပေမဲ့ तू ဘာပြောလဲကျွန်တော်အရင်ငယ်သေးတယ်တဲ့ကျွန်တော်ကနှုတ်အားတဲ့သူဖြစ်တယ်ကျွန်တော်စကားမပြောတတ်တဲ့သူဖြစ်တယ်တဲ့ကျမအားပေးခြင်းနဲ့ဒီအရာလေးကလေဖယားကျမကိုတင်ပေးခြင်းနဲ့ရာတခုရှိအဲ့ဒါပါလေယေရမိမိတ်ဆွေတင့်ကိုတင်ကျမပြောမယ်တင့်ကိုတင်မြင်တဲ့အမြင်ပြောင်းဖို့လိုတယ်အာမင် hallelujah အာမင်ယေနဲ့တင့်ကိုတင်ဘလို့မြင်နေလဲတင့်ကိုတင်မြင်တဲ့အမြင်ပြောင်းပါဖယားတင့်ကိုမြင်တယ်လို့မြင်ဖို့လိုတယ်ဘုရားလည်းပဲမင်းဖယားမြင်တယ်လို့တင့်ကိုတင်မြင်ဟာလေလုယာကျမတို့ကတခါကဘေးလိုမြင်တယ်လို့ကျမတို့မြင်တယ်လေငါကအရင်အေးတယ်ငါကစကားသိမပြောတတ်ဘူးငါကချင်းလိုမျိုးဖြစ်တယ်ငါကစကားမလောက်ဘူးငါသိမကားတတ်ဘူးငါတချင်းဆိုတာတိတ်ပြီးမှသူများလိုမကောင်းဘူးဖယားပြောတယ်ယေမိကိုပြောတယ်မင်းတန်းနိုင်တယ်မင်းပြောနိုင်တယ်မင်းလောက်နိုင်တယ်ကိုကိုငယ်ရလို့မထင်နဲ့တဲ့တင်ဟာ powerless christian မဟုတ်တင်ဟာ powerful christian ဖြစ်တယ် hallelujah amen တင်ကိုတင်မြင်တဲ့အမြင်ပြောင်းပါ amen ကျမလည်းလို့ပြောင်းရတယ်ကျမကိုကိုကိုဆိုမထိုက်တမှုလို့ကျမအမြဲတမ်းတွေးတယ်အရင်ကဟာငါကတော့မဖြစ်နိုင်ဘူးငါကမလုံနိုင်ဘူးငါအဲ့လောက်မတော်ဘူးမဟုတ်ဖခင်ကျမကိုယေရမိအားဖြင့်ပြောတယ်မိကိုမြင်မြင်တဲ့အမြင်ပြောင်းရမယ်ဖခင်တင်ကိုမြင်တယ်လို့မြင်ရမယ်Hallelujah. ဖယားတင်ကိုမြင်တို့တင်အမြင်ကိုမှန်ပြီဆိုရင်တော့တည်တာအထက်မှာ breakthrough ဖြစ်လာလိမ့်မယ်။အဲ့ဒီဖယားမြင်ခိုင်းတယ်လို့ပဲတင်မြင်ပြီဆိုတော့တည်တာအထက်မှာလှုပ်ရဲလာလိမ့်မယ်။အစယေရမိကဘာမှမလှုပ်ရဲဘူးဖယားခိုင်းတာ။ဒါပေမဲ့ဖယားသူ့ကိုမြင်စေတိုက်သူမြင်တဲ့အခါမှာယနေ့ဖယားအလုပ်ကိုတူလှုပ်လာတယ်။တင်နဲ့ကျမတို့တည်တာအထက်မှာလဲကိုကိုကိုမြင်နေဆိုရင်တော့ငါတို့ကယွာသားတွေလေနော်။
ကျွန်တော်တောင်မွာလာတဲ့သူတွေအလောက်ထိအဆင်မပြေဘူးဒါပေမဲ့ကျွန်တော်အပိဘုရားတင့်ကိုမြင်တယ်လို့မြင်အဲ့ဒါဆိုတင့်တရာထင်မှာလက်တွေ့လုံရလာလိမ့်မယ်ဟာလေလုယာဟာလေလုယာအာမင်ဒါကျွန်တော်အပိချင်တယ်ဘုရားတခင်တင့်ကိုပေးတဲ့ယနေ့ revelation တွေကိုယနေ့ဘုရားတင့်ကိုမြင်တယ်လို့လက်တွေ့အကောင့်ထဲပေါ်ပါHallelujah. Amen. ဖယားတခင်တင့်ကိုမြင်စေတယ်လို့မြင်ပါ Amen. ဖယားတင့်ကိုမြင်တဲ့အချိန်တင့်မြင်ပြီးဆိုတဲ့တဲ့တာလက်တွေ့လောက်ရဲလာလိမ့်မယ်တင့်ကိုတင့်အတန်ငယ်လို့လည်းမဖြစ်နေမြင်နဲ့ငါ့ကိုငါတိတ်မတော်ဘူးလို့လည်းမမြင်နဲ့မိတ်ဆွေတင့်အတော်ဆုံးလို့မြင်ပါ Hallelujah. ကိုပြောငါတော်ဆုံးဖြစ်တယ်ငါအောင်မြင်မဲ့သူဖြစ်တယ်ငါပြီးလဲနာဖြစ်လာမယ်Hallelujah, amen. Nanyanaka kosari yawla me. Hallelujah, hallelujah. Hallelujah, amen. Yine maiswe, yine the deep beach in a tukushi. Era bale. Payarigan bade revelation point bia chati along with think ojo tomatomane. Payananga dora doma. Hallelujah, amen. A chore paya point bia chay yawla rashidele. Ha, siwa yelobo paya point bia rashide. The business lobo piyarigan point bia rashide. Ha, chore ya piyarigan ado. Hemme lobo piyarigan point bia rashide. A chore sao yebo point bia. Payarigan point bia rashide me. Era ojo gojo tomatone.ဟာဖျားကြောင့်မလာအားတော့ဘူးငါဒီစီးပွားရေးစထားလို့ရတော့ငါတော့ဖျားစရာရတာပေးဖျားကိုတော့အချိန်မပေးရတော့အဲ့လိုမျိုးဖြစ်နေတယ်ဆိုမိတ်ဆွေဘယ်တော့မှကောင်းချီရမှာမဟုတ်တင်ဖျားစရာရတဲ့ revelation တွေအားလုံးဖျားနိုင်ကြတော့လည်းဖြစ်ရမယ် hallelujah တင်ဖွင့်ပြချက်ရတယ်တင်လုတ်တဲ့ရတော့ဖျားနိုင်ကြတော့ပြန်ပါဝင်ဖို့ဖြစ်ရမယ်တင်ငွေချီးရည်ပြန်ပါဝင်ဖို့လိုအပ်တယ်ဟလာရေတင်ဖျားစီရတဲ့ revelation ကိုဖျားနိုင်ငံတော်တွေဖြစ်ရမယ်။ဒါဝိတ်ကစစ်တိုက်တိုင်းမှာဘာဖြစ်လဲရလာတဲ့ရွှေတွေငွေတွေအရာအလုံးဘိမှန်တော်ကိုသူပြန်ပေးတာဖြစ်တယ်။ဖျားနိုင်ငံတော်တွေသူပြန်ပါဝင်တာဖြစ်တယ်။ဒါကြောင့်ဖျားရခင်ကဒါဝိတ်ကိုသုံးတာဖြစ်တယ်။ဒီကနေ့တင်တဲ့ကျမတို့ကဘယ်လိုမျိုးလဲဖျားစီရတဲ့ revelation တော့ရတယ်။အဲ့ဒါကိုလက်တွေ့လို့ပြီးမှဒီဖျားနိုင်ငံတော်တင်မတော်မှုဆိုရင်တော့ဟောရှာကာရာပါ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 ဖျားရဆုံးမချင်းတင်တဲ့ပုံရောက်လာလိမ့်မယ်။အဘိဗျာစီဖျားစီရလာတဲ့ revelation ကိုဖျားနိုင်ငံတော်တွေပြန်တုံးရအောင် hallelujah hallelujah amen ဒီနေ့ကျွန်မပြောပြပါစေဖျားစီရနေလာတဲ့ revelation တွေကိုအားလုံးကိုယနေ့လက်တွေ့တုံးပါ hallelujah amen ခဏကြာကျွန်မပြောသလိုပေါ့ဖျားစီရတဲ့လာတဲ့ revelation အဲ့ဒီတကူကိုလက်တွေ့တုံးပါတချို့ကမဖြစ်နိုင်တာပါတော့မလုပ်သေးလို့လုပ်ပါကျွန်မဝန်တာရှိတယ်ပြီးခဲ့တလောကကျွန်မအိမ်မက်မက်တယ်အိမ်မက်မက်တဲ့ခါမှာကျွန်မကကလေးနော်မွေးခါစားကလေးနှစ်ယောက်ကိုကျမကလာရောင်းတယ်တဲ့ယောက်ျားလေးနဲ့မိန်းကလေးနှစ်ယောက်လာရောင်းတယ်အဲ့နဲ့ကျမကတယောက်ကိုဘလောက်ဆိုပြီးမှပတ်စံတတ်မှတ်ပြီးကျမလာရောင်းတယ်ကလေးအဲ့နဲ့ကျမပြောတယ်နှစ်ယောက်ဝေဖို့ကျမမပတ်စံမရှိဘူးတယောက်ဝေဖို့တော့ပတ်စံရှိတယ်အဲ့မှာကျမကဘာလို့ဆိုတယောက်ဝေဖို့ကျမပတ်စံပေးပြီးဝေလိုက်တယ်တဲ့အဲ့ဒီကလေးနဲ့ပတ်သက်ပြီးကျမနှခါအိမ်မက်မက်တယ်ကျမသိတယ်ဒါဖရားတကယ်ကျမကိုလူငယ်တွေနဲ့ပတ်သက်ပြီးကလေးတွေနဲ့ပတ်သက်ပြီးဖရားတကယ်တစုံတစ်ခုကိုလှုပ်စေချင်တယ်ကျမဖျားအောင်မေးတယ်ဖျားတခင်ဒီအိမ်မက်နဲ့ပတ်သက်ပြီးဖျားတခင်လှုပ်စေချင်တယ်။အဲ့နဲ့ကျမလည်းအဲ့ဒီအိမ်မက်ကိုကျမဆရာမဆာတော့ပြောပြတယ်။အဲ့နဲ့ကျမဖျားစကီမေးပြီးကျမအခု confirm ပေါ့နော်အခု confirm ရတဲ့အရာကပါဆိုကျမဒီဇင်ဘာလမှာကျမတို့နော် cash the vision youth camp လုပ်တော့မှာဖြစ်တယ်။ hallelujah amen cash the vision gen z camp လုပ်မှာဖြစ်တယ်။ wow နမေက cash the vision ကလေးတွေငယ်ကလေးတွေယူပါရုံရှိတဲ့ကလေးတွေHallelujah, Hallelujah, Amen. ပြီးတော့အဲ့ဒီ you can ကျွန်တော်ဒီဇင်ဘာလောက်ကြောင်းပိတ်တဲ့ကာလမှာလုံမှာဖြစ်တယ်။အခုကျွန်တော်ဒီဇင်ဘာ၁ရက်နေ့၁၈ရက်နေ့ကျွန်တော်အခုလုံနေတာဖြစ်တယ်။ meeting တော့တစ်ခါတစ်ခါကျွန်တော်ထိုင်ပြီးသွားပြီး flyer တွေထွက်လာရင်ကျွန်တော် pro နော် public မှာလည်းချိန်ညာမယ်။အဲ့ကျွန်တော်ရှေ့ကလေးငယ်မိဘတွေရှိတယ်။တကယ်ချင်းတွေရှိတယ်လာတက်စေချင်တယ်။အသက်ကျွန်တော်၁၂နှစ်ကနေကျွန်တော်အသက်၂၂နှစ်ကြာကျွန်တော်ယူမှာဖြစ်တယ်။လက်ခံမှာဖြစ်တယ်။ဒီ camp ကလူငယ်တွေယူပါရုံရတဲ့လူငယ်တွေဖြစ်ဖို့Now generation to get fire ဖြစ်တဲ့လူငယ်တွေ Hallelujah Amen ဒီနေ့ကျမပဲဖယားစံနေ revelation လာရင်လက်တွေ့ကောင်းထဲပေါ်ပါချစ်ချင်းလိုက်လို့ပါကျမအမြဲတလိုက်မြင်မြင်လိုက်လို့တူဖြစ်တယ် new level တင်းနန်းတော့လာအဲ့လိုပဲကျမကဖယားစီယူပါရရတယ်ချစ်ချင်းလိုက်လို့တယ်ပထမတစ်ခါ80တင်းနန်းတက်တယ်နောက်တစ်ခါ400ကျော်တင်းနန်းတက်တယ်အခုတော့ပြန်မဖွင့်အားသေးလို့ဟမ်ထပ်ဖွင့်လူတွေလာအောင်ပါကဘာပေါ်မှာလူတလောက်များတာလုံးဆရာတွေများရှိနေတယ်You should know your power. Amen. Be power go tong ma. Hallelujah. Power ma atan hote te ya le phit de.
မမြင်ရတဲ့ဖရာတခင်ကမြင်ရတဲ့အရာကိုဖန်ဆင်းတယ်လို့ပဲကျွန်တော်တို့မမြင်ရတဲ့ယူပါယုံထဲမှာကနေမြင်ရတဲ့ယူပါယုံတွေအရာဝတ္ထုဖြစ်လာဖို့ကျွန်တော်တို့ကုလန်ဖန်ဆင်းရအောင်ဟာလေလုယာအာမင်အားလုံးခရတော်မတက်ရအောင်ဆုတောင်းရအောင်ဘုရားကိုပြောရအောင်ဟာလေလုယာဟာလေလုယာမမြင်ရတဲ့အရာအားလုံးကျွန်တော်တို့ဘဝမှာမြင်ရတဲ့ object ဖြစ်လာဖို့အတွက်ကျွန်တော်တို့စက္ကန့်ရအောင်ကိုရောကျွန်တော်ကျွန်မကိုကိုရောတကူပေးပါrevelation ကိုဖွင့်ပြပါဒီရောက်ကိုလက်တွေ့လုံနိုင်ဖို့လေဖခင်တခင်ကျွန်တော်ကျမကိုမဆပါကျွန်တော်ဆုတောင်းဆန်ရအောင် hallelujah amen